เจ้าเรียนเท่าไหร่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 เจ้
တယ်ဘာစကားမချုပ်ဘူးအဲ့လိုမျိုးတော့ချစ်စရာကောင်းဟဲ့ချစ်စရာကောင်းလိုက်တာနှက်လိုက်တာမနှက်တော့ဟဲ့ရုပ်ဆုံးလိုက်တာဘယ်လိုအဲ့လိုမျိုးပြောတာကိုတော့မကြိုက်ဘူးခါကြိုက်ရင်ပေါ့နော်မျက်နှာတော့မနှက်လည်းနှက်ရပြောတတ်ရတယ်ဆိုတော့အခုခလာပါတယ်လို့ဟုတ်တယ်လေပြောရင်မကောင်းဘူးလေဟုတ်တယ်မလားစကားများပါအများပြောတော့အမှားများပါလေအားကြောင့်ပါဟုတ်ဟုတ်ကဲ့ပါအများပဲငယ်ငယ်တော့ဆက်တယ်မတူသူကဟိုကနည်းနည်းလေးညိမ့်နေပြုတ်ဝတ်တယ်ဗျာကြောက်ပွင့်လင်းနေနည်းနည်းလေးမညိမ့်ဘူးရှိပါတယ်ညီမလေးကတော့ခါကြတော့ရှင်အတူတူသုံးပါရဲ့ဒါပေမဲ့ကိုပစ်စီကိုသုံးတာများသူစိတ်ကကြည့်တယ်ဗျာကတော့ခါကြရင်စိတ်ကတိတ်မရှိဘူးသူကပစ္စည်းညူလို့တာပဲသူကဗျာကိုစုတယ်အခါကြတော့ဟိုတသိမလုံရဲပေါ့အဲ့လိုပြောအဓိကကဗျာဟိုတော်တော်လေးလက်ဆိုတော့တွေ့ရတဲ့ကောက်ယူလိုက်တာပဲသူကကြောက်စိတ်ကအရင်ကြည့်တယ်ဟုတ်အမဘယ်လိုပြောမလဲတခါကျရင်သူကယူပြီးလို့ရှိရင်ညီမကျတော့ပစ္စည်းဝယ်ဟာတမိုးကြီးကကိုဝဲပစ္စည်းဆိုတော့ကိုတမိုးကြီးကကိုဝဲတည်ရလေအဲ့ဒါသူကနားမလဲဘူးသူယူပြီးလို့ရှိရင်သူတွေ့တဲ့နေရာသူပြစ်ထားခဲ့ရတာအော်ညီမအရင်စိတ်ဆိုးရဲသူ့ကိုပြောရဲအဲ့ခါကျတော့ခါယူမသုံးလို့ဆိုတော့သူယူမသုံးပါဘူးသူကလက်မယူသုံးတာကအဓိကဘာလို့ယူသုံးနေလဲဘာမှ Running Okay okay ညီမဟို cosmetic တော့တိတ်ပြီးတော့မဝယ်တော့ဘူးသုံးလည်းမသုံးတော့ဘူးအဓိကအိတ်တွေအဲ့လိုမျိုးအိမ်ကြီးအဲ့လိုမျိုးပေါ့ညီမအိတ်တိုက်တာအဲ့လိုမျိုးပေါ့အိတ်ခဏလေးပေါ့အဲ့လိုမျိုးလေးဟုတ်ဘာပဲ ਉਹ အမြဲထိမ့်နေတယ်အခုတော့ဝါနေပြီတဲ့ဟိုခါတောက်နေပြီပေါ့နော်အဲ့ဝက်ရှော့တဲ့အမြဲတမ်းပြောတယ်ဘာပြငငယ်လေးတွေကသူ့ကိုလေဟိုထိုင်းထားလောက်ခိုင်းတယ်ခါတဲ့အောင်မခါလက်ခိုင်းတယ်ငငယ်ရသူ့ဘာပြထိမ့်မိတာပေါ့နော်ကြည်လာတာသူ့ပြကို့ပြန်ထိမ့်ထိမ့်ပါလေသူထိမ့်တာကြတော့ကိုဝါနေတာကိုသူထိမ့်ထိမ့်တာပေါ့နော်ကျေးဇူးပါဟုတ်ဟုတ်လာအောင်လို့ဟုတ်လဲဆိုတော့ညီမတို့ဒီတက်ရွယ်တခုမှာတော့ဒါပါပဲဖြစ်အမင်းသမီးလေးလုပ်နေရဆိုတော့ဒါဂျင်းဆော့ပြီးတော့ထိမ့်တင်တယ်လေအစားဆုံးနဲ့မထိမ့်လို့ရှင်တော့မှဒါဂျင်းလေးရောဆော့တင်တယ်ဒါပေမဲ့အမကတော့စားပဲစားနေရမထိမ့်ဘူးအဲ့တော့ငယ်ရောကခုနကသူပြောသလိုပေါ့နော်သူကို့ကိုထိမ့်မိတယ်ခုအသက်ကြီးလာတဲ့ခါကျတော့အမကကိုပြန်ပြောပြရပါဘာမှနဲ့ဝါနေပြီညဆိုမစားနဲ့ဆိုတော့ခိုးစားတာပဲမရအောင်အော်ပိနေမတော့မဟုတ်ပြည့်တဲ့ဘက်ကိုကြိုက်တာညီမအဲ့လိုဖျားတာနဲ့နေမကောင်းတာလို့ပိန်သွားတာဒါပေမဲ့အဓိကညီမမလို့မဝအောင်ပေါ့နော်မမတော့အရန်ဝရယ်မမအရန်လည်းစားရယ်ပြီးတော့အမဂျင်းလည်းမစော်ဘူးပေါ့နော်ဟုတ်ဟုတ်အစားတော့ကလုံနေတဲ့ခါကျတော့စားတယ်စားတော့စားတချမ်းသာတယ်လေကိုစားနေတာစားလိုက်ရတာစိတ်အရန်ချမ်းသာတာမရှိဘူးကျမကြီးကောင်းလို့စားလိုက်နေအဲ့ဒါစားတယ်စားမယ်နော်ပြည့်ရတော့ပြည့်လေးဖြစ်နေအောင်မင်းကြီးကဝါရမချစ်တယ်ဆိုလို့ရှိရင်တော့မမပိန်ပါအောင်ချစ်ပေါ့အဲပြည့်ပြည့်အဘယ်လိုပြောလဲပိန်ပိန်လေးတွေ့လို့ချစ်တယ်ဆိုတော့မဟေသီကိုချစ်ပါတော့အယိုးနဲ့အသားနဲ့ဘယ်ဟာကြိုက်လဲဆိုတော့ဒီတိုင်းသိပါတယ်နောက်တော့ပြည့်ပြည့်ဆက်အောင်နော်ဟုတ်ကဲ့ပြည့်ပြည့်ကြီးအားလုံးစမ်းချမ်းသာကြပါစေတို့ညီမတို့ညီမနှစ်ယောက်ကိုအပေးရတူအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ဒီနေရာနေပြီးတော့ခေါင်းဆက်လိုက်ပါရှင့်ကျေးဇူးတင်ပါတယ်